အလုံးမဲမင်္ဂလာပါရှင်။မနိုင်ဟောရာချန်နယ်ရနေပရိသတ်များအလုံးကိုပြန်လည်ကြိုဆိုလိုက်ပါရစေ။ပရလောကဖြစ်ရမန်ဇလန်ကောင်းများကိုတင်ဆက်ပေးလျက်ရှိတဲ့ကျမတို့ချန်နယ်ကနေပရိသတ်များဒီကနေ့နားဆင်ဖို့အတွက်စာရင်းစရာမြူခိုးအလင်ကရေးသားထားတဲ့မောက်ဆိုးဖိုးတေကျွန်ုပ်နဲ့ကျွဲလူအင်းဆိုတဲ့ဝိတုဇလန်ကောင်းလေးဖြစ်ပါရဲ့ရှင်။မောရင်ကာလဆိုရင်ကျွန်ုပ်တို့လိုမောက်ဆိုးတွေအတွက်အလောက်ကမရှိရဲရှားသေးလို့ပြောရပါမယ်။နွေကာလ6သွေးညှိုးရော်နေတဲ့တပ်ပင်ကြီးတွေအရွက်တွေစိမ့်စိမ့်ဆူဆူချုံနွေရီရော်အပြားရိုင်သူ့ထက်ကအလူရပေါက်နေကြတယ်။အမဲလိုက်ရအခက်တွေ့ပါတယ်။လူရသည်စောင်းရသည်တွေဆိုရင်အစာရေစာရှားပါမှုတွေကြောင့်ရေတောက်ဆင်းလာမယ်သားကောင်ကိုစောင့်ပြမလား။စားခြင်းမှာပဲစောင့်ပြမလား။ရွက်စိမ့်တော့မှာပဲသားကောင်လိုက်ရှာပြမလား။ရွေးချယ်စရာရှိရဆိုပါမယ်။မိုးတွင်းကာလမှာအစာရေစာပေါ်ပြီးတော့သားကောင်နေရာနေရာတကြမရှိတော့တောတောင်အနက်သွာလာနေကြတော့ရှားရလေအင်မတန်မှခက်တယ်။ကျွန်ုပ်ကတော့တဆောင်းတနွေရှားဖွေထားသမျှထိုင်ပြီးစားရတော့လေသမားရှားသမားတွေလုပ်ငန်းခွင်ဝင်ကြပြီ။မိုးကာလနေသားရဲ့နေ့တရက်မှာတော့တာဝနဲ့မဲလုံးကျွန်ုပ်စီကိုရောက်တယ်။မင်းတို့နှစ်ယောက်ကအတွဲမိကြပါလားကွာ။ကျွန်ုပ်စီရောမလာကြပဲဘာတွေလုပ်နေကြလဲ။ကိုကြီးဖိုးတင်နဲ့အမဲပြတ်မထွက်ရတော့ဒီကောင်မဲလုံးခေါ်ပြီးတော့မြေချိုးပြီးတော့တောဟင်းသွားရှာတောကျတောက်ကန်ထောင်ကြတာပေါ့ဗျဟိုတလွားတော်လေးမိုင်းနဲ့တွေ့လို့ကိုကြီးအိမ်စားဖို့တော်မှစက်တကောင်ပေးလိုက်သေးတယ်တောကျတရားမိုးစက်တိုက်ရွာတဲ့ချိန်ဆိုရင်တော့တောလက်ဟောင်းနေမှာအစာရှာတက်ပါတယ်အဲ့ဒီလမ်းနေမှာတော့အပင်မပေါက်စေဖို့ရေနွေးနဲ့ပြုတ်ထားတဲ့စပားကိုကျဲထားပြီးသားကျက်လာစားတယ်လို့သိချားတဲ့အချိန်ကြမှာကျက်နဲ့တောက်ကန်ထောင်ခြင်းနဲ့မိုးရီကာလမှာမှတော့ချက်တီကိုဖမ်းဆီးနိုင်တယ်။ကျွန်တော်ကလည်းကိုကြီးဖိုးတီတို့ကိုတာဝါတို့နောက်ကိုလာရင်လည်းအမဲပြက်တာဆွဲနေပြီဗျ။မိုးအမြန်ပြက်စေခြင်းမီးလိုက်ရမှာပေါ့မဲလုံးရဲ့။အမွေထားပေါ့။တနေ့အခုလာကြတာအကြောင်းရှိလို့လာရင်းနဲ့တူတယ်။ဘာအကြောင်းရှိလို့လဲပြောကြအောင်။တောင်ကုန်းပေါ်မှာမုတ်ဆိုးမလုပ်ရအောင်ဆိုတော့ရေထဲမှာငါးကိုဖမ်းပြီးတငါလုံးမလို့လေ။ငါးသွားဖမ်းမလို့ဗျ။လိုက်ခဲ့ပါလားကိုကြီးဖိုးတီ။ကျွန်ုပ်ကငါးဖမ်းကြွနာမဟုတ်ဘူး။နောက်ပြီးတော့ငါဖမ်းရလဲစိတ်မရှိပါဘူး။ကိုကကိုသွားကြပါ။တနေ့နေပါအောင်ငါဖမ်းဖို့ပဲနေရသွားကြမှာလေ။ကျွဲလူအင်းကိုသွားမယ်ဗျကိုကြီး။အဲ့ဒီဘက်ကလူတိတ်မရှိအောင်လေ။နေသားရဲဆိုတော့ငါများမယ်။မိုးရွာလဲဆိုရင်ပိုက်ထောင်မယ်။ငါကိုင်းထောင်မယ်။မဲလုံးပြောတဲ့ကျွဲလူအင်းဆိုတာ IG တိုင်အဖြစ်ရှိပါတယ်။ရိုးမတောင်ချီမှာ IG ထဲမှာတော့ငါမျိုးစုံရှိတယ်။ကျွန်ုပ်တို့ရွာက3နာရီကျော်စီကျင်သွားရတဲ့အရာဖြစ်ပါတယ်။ဒါပေမဲ့ငါးဖန်းတဲ့သူတွေရှောင်ရှားကြတဲ့နေရာတစ်ခုပါပဲ။ဘာဖြစ်လို့ရှောင်တလဲဆိုရင်ကျွဲလူအင်ရတရဲအလွန်6တဲလို့နာမည်ကြီးရကြောင်းဖြစ်တယ်။နေ့လည်နေ့ကင်းအချိန်ဆိုရင်တော့မှတရဲ6တဲဆိုတော့ညပိုင်းအချိန်ဆိုရင်ပြောစရာတော့မလိုအောင်6မှာပါပဲ။တာဝအထူးဆက်မှလား။တရဲ6တဲလို့ကတရဲ6တဲလို့နာမည်ကြီးတဲ့နေရာငါးတော့ဖတ်မယ်ပေါ့။ကျွန်တော်ကိစ္စကြောင့်မှကိုကြီးဖို့တရားကျွန်တော်ဖေရမကြမ်းပါဘူးဗျအဲ့တော့ပတ်စံလိုရယ်ကြုံရလောက်ပြီးတော့ပတ်စံရှားတာပေါ့လေဩအဲ့လိုကြတော့လေတာဝဘဲစိုးလိုတော့ကြောက်စိတ်ရှိရဆိုပေမဲ့မိတ်ဆွေကောင်းပိတရလို့ပြောပါမယ်ကိုတပည့်လေးဒုက္ခရောက်တာတော့ဆရာရယ်ဘဲကြည့်ရပါမလဲတွားကြရအောင်ဗျကိုေးဖို့တိတ်ကိုေးပါတော့ကျွန်တော်တို့အားရှိရပေါ့ကျွန်ုပ်ကငါးဖက်အလုံးမကျွမ်းလို့ပြောတာတာဝရဲ့ရပါတယ်ကိုေးဖို့တိတ်ကျွန်တော်တို့ကြည့်လုံမယ်လေကိုကြီးဖိုးတီအပေါ်ဖြစ်လိုက်ရင်ရပါပြီ။ဓာဖြက်လဲသွားတာပေါ့ကွာ။တာဝအပြင်မဲလုံးကပါအတက်တရော်ခေါ်ရင်းဆိုတော့အလုံးမရှိတော့ပြင်းရည်နေတဲ့ကျဉ်ုပ်ကသူတို့ရင်းနဲ့လိုက်တော်ဝဆုံးဖြတ်လိုက်တယ်။နေလေစာစားတော့ပြီးတော့ကျဉ်ုပ်တို့သုံးယောက်ရွာကထွက်လာခဲ့ကြပါတယ်။ကျဉ်ုပ်ကတော့ဘေးစည်းရန်ကသဘောမျိုးလက်ဆွဲတော့တနက်ကိုပါယူဆောင်လာခဲ့တယ်။ဟိုက်ကောင်လေးငါဖမ်းမဲ့ပစ္စည်းတွေကလည်းများလာရင်လားမိုးရွာရင်တော့အဲ့ဒီမှာတညာအိတ်နေပြီးတော့ငါဖမ်းပြီးမနှက်ကြမှာပြန်လာကြမယ်လို့တွေးထားရဲပြကိုကျွန်တော်တန့်တော်ပြောလိုက်တာကိုတာဝပြန်ဖြေရယ်ငါဖမ်းပိုက်နှစ်ဖုံငါများတန်၁၀ချောင်းခန့်ငါထုံးမင်းရက်သက်တစ်ခုနဲ့ပစ္စည်းတွေလည်းစုံနေကျွန်တော်သုံးယောက်ကတော့နှစ်နာရီကျော်ကြာရှောက်ပြီးတော့ကျွဲလူအင်းကိုရှောက်ပါတယ်ကျွဲလူအင်းကတော့တောင်ကြားမြောင်းနေနေရာမှာတည်ရှိနေရာဖြစ်ပြီးတော့ရှေးနှက်တယ်နွေရာသီကာလတွေမှာ
she can tell them, Mashi Bene, she nebbio, no more sound, don't ya de long, she repinit that day. Dwellu in ye, a neat dog omaro, daily de longshi. In Pamo, Nisai wa daily maro, Nasha re nakovo adra, salo tara, sabari. Zenotuma palare pisiri te maro, nea tata be ye a kama, ngamia ye satene. Melo our shatene, gansa shitain pine, so out de zare maro. A drink or dwello, tombin neo lode. So all she tame by ma co on ye, len yo lama is reposoloneo, shani tempsabari. Shed they o, she bong, martin like de a camaro, shed they a dream ma compound ye person a thinly balai. Lama la is reposoneo, dawagaro, mewing it alone ma she tebio a shenla talide. Though yaw da, ngam ya ye a dra, a sa simpy a camaro melowa, shed they ne. Gansa shards in shallide. Zenogaro, Gam yard and the town shure. Gard drink a shen lutai, personi tema, person to come nipio, a me pion gum yara my tailo, person tatari, gum yard take oshi a tie. Bazoaro, shire ma cooker dwalani yazao, Gard did the two, gum yard take the tari. Gansa away abbe, Nenan be, la ha ma piabari. Dawane melo a durum yabo a dre. Namyatan natal tandabio, the tapo nye, Namyatan yo, a sad tapio, gansama gaita lighting. A tinim so ulo so yame. Nenis out a tamaro tenuga, nga se taka. Tang anaga, nyalo jadalo. Dawane me longaro. Diago, nga tongli gong, nyalo jai. Me longaro tapitaka, nga tagao. Tapita, nga se taka tagao. Catitinagao miro. Dawagale. Tabaitaka accounts in the gum yalo jai. Zeno dale, and yanzon lupioame. Zeno gam yani et tema. Gong and tagani. They married the lambio, more taint than it zaya bio. Liaban lianuary do yai. Moyai, she now doma. Bite it tawame, melo ye, bite a molo ya. Go put him, moyaro me. Dale doro. Zeno bite on me like him. Egua. Boom yaki and yalo no. Zeno doane me. Zenogaro, Natabi dangario jure. Mapanteo pianare te maro, Dawane melon by deo tamu bieni. Zenogapante yado, Modi mubaudi santin salabai. Zenogaro, a naga tints out the togo, a limia shambio, meet the pomwe lady. Bawantima, Nini sound that she need the years over me, O my nero, Shadi urua, Mount Lulai. Zenogaro, a yamini awabu. Dao yi dong yi a dre, day out ma dre yare. Ni yi o de lo sway you be yo, dre lu ai ma, she de kong a mian to cutty. Dao wane me long by town be ni visoro. Nam yadan ni a longo, a sa de debi yo, gai town ni zai. Moria let de de me me sa de be shua dolaro, dao wane me long a, napan de o jang la zai. Gui putti, be ya be. Zenoro yi so ni ya, nari zenoro be gan lami. Zenoga jalaring ari, cold tipple low door, Dawaga through guy like me solo, Debbie and Moe tema when they yelled out a zego and tolo by Queenie die. Zeno duaro, then ya able to it so dimby, Oqua Pagani, tip your zai as you lie at dirt, Zenoga dawaro ngagani at Zeno, to mint the old sunlight. A dinner got salamegui, the sangaria kinarabo. Dawa biole bio, warriole quesa bio, ngagamo dirt. Yep ya, shenny barry. Yep ya garo. Napapin ya shallow de adra. A lema ngao, tebio, gino mavi. Aro me loa. Ngao reno tala me. Daria nyaza to am ye yare. Menu a jetty o para lagua. Ha, doro hote gowni. Ha ha. By saw it, thou lujalo. Good thou was seasonare. Gegeke e la pa o meno. She imian tobio was a letio. Zeno garo. Ngao ureo, a tane jo. Tepio pinsin ye at Tamaro, Melon a leges over deo, a wits out dine, lele pinsin lighty. Mounetti mua a shank gonswa, joan thorny say babby. De a Tamaro, Mounla visoro, Molly quaya, de daumaro, Jena simi quaggoots and no ton lighty. Da one ne, Melon waro, ya ame segune along pinsin lazare. Gonyans and meet out a gen the lonely barbare, Mo e ine thousayan season zare. Was it by old Quello? Now a mean, eh? Don't yell da, why put your tie like die?
该套大人个面蛋里哦，一三个一片的，俺们人从漂白掉来只烤肉，两百泡阿梅，我们这有么老板的梅老爷，虽然生意俺这面儿个，虽然多年老辈，虽然这庄里也梅老古真能很大来的，但也得是他，伢一伢大爷生意也许做啦，每把跟把上啊，所以那张八万的，真的哩。今年也对一阿草的长了扎嘞，一边上学爷爷教我们对五遍，过一波的对表表完五遍。今年嘛，二月长你们表上刚买的瓜，真老大表表来没做耶，没弄水果炒冷的六片嘛，大碗没人照着打捞哟，对着那里都没吃给的嘞。真老都上到你要摸的皮皮塞来，那边的设备要再看你些虚吧的嘞，真老都话咯。到三只有六三的路，伢们那天他们说说啥嘞？他们三不样的，大碗的梅龙肉，可那得票一开呢，只能米棒被骂，真的被不得伢给得搞呢，因为真道路呢。某地段被说咯，伢不搞里边奥瑞一等，怕了镇里边奥瑞一等来砸伢嘞。只能搞咯，最路因的不得路大碗肉，阿苦一成地么表表让阿张叔买，最路因哦。你做的不只的讲少年路，丈夫都的做，表哪里是个伢子呀？一撇撇的伢子是也听个，丈夫给的丈人下一撇撇的哥哥，偏偏的这样没。这哥到那个女一两不人，看人那马谁看那么些人，谁人谁爱的呀？二人那马肉谁看超高呢？最路一样肉是多肉子看超大嘞，就是我多得一呢，最路一那撇把嘞。最路因也是一多看闹对咯，我出我做事故在，你来你给阿龙不来一清楚咯，伢外阿些不来一清，我瑞呀干涉是真把我得的。最路因也我只我得你事业做咯，早说上来我有追不着老板也得的，多真少都等于真的要不得，早奶奶得轮流个配合不要，我出也破失的，你要打阿龙的杂志公仔，早说话。最路一呀，这老的野草大，没见过么死野鬼。最路有伢白，我多怕没人了。但路呀，冷得咋表咯？二是搞做那呀，这家里呀属于多玩的瓜。最路有我们多有，没弄完的瓜，我若不忙没事呀，忙没得。三你爱你，谁看你路不堵嘛？我们啥子？阿公，我若当我呀来看那里呢，我也没啥事嘛瓜。最路一样，这老阿婆的儿子，看那老傻逼，面边拉路下巴的，早就是干早，等了呢，早那你得对外公在，那时候那最路一嘛，阿婆没出来，早就叫来看来的，你来办在喏，都要打，阿头没，阿天没不来呢哦，过些来不要最路一我出来给，最路一晓得看嘛咯，而且要说你的意思咯。东要打，谁谁等的恩奶奶，说个未来二十九万块钱比较到的。娘毛拉罗，那不是做完这米了，但是人家本来你有做嘛，来他吧。我做没，不算做没过时间呗。最路应该不要，是什么路亏路，我不算下载。我做没等着你呀，来等龙水等龙飘罗，一只破从哪只马尾？但老的张阿些看古罗，阿是被玩的最是差劲撇白。不算图书话罗，拍的登场这么冒烟，是被什么整个阿错的台玩的嘛罗？这窗门边这边这台，登场里有这酷那这酷，来的是老东张西张这差人撇白。苏的张木后的张阿罗不算我体面，这错了呀！苏的台玩那嘛罗，雷光嘛的对。第一组去那边，第一组去嘛，得穿了瓦草里其他外。第一组咯，随便咋的咯，得就话第一组没得不。我头没嘛，还把这撇边，不说撇输了哦，还没破输哦，穿插用的穿插了撇白。早说了都要搞咯，最路应干什么？我不说你有多少人查了这，这样来着，我出来不说别来你老爸的这的。早时啊，冷下也没有够呢。早不从今日哦，这三大伢子大讲今日一家水不得，伢今日也来这边大做讲今日哦，每年的土嘞。
ngao su ne tobi ya ne akang chin lut ma so ro mai ne nga ko thi da ne tam ma phor we ne mayon a sai pyo phi tha da cha atat lu shong kan ne ya nga cha ye tan ni su nyan swa pwat lo shai ni de tinai law cha ro 3 ya ta nga pa lai pye lu ni ba phit la de ko si nga pa son ni o a yong shao de so ro pa wen chin me yo kou cha de a rei ma ro ye kan a twin ta khu khu pyo cha ye atan a sat ma pye cha da cha 3 ya ta မတန်ပင်မဲနဲ့ရေကန်အလေကိုလှမ်းကြည့်တယ်။တွေးလိုက်ရမြင်ကွင်းကိုစက်တေတေမတက်ကြောက်ရွံ့သွားတယ်။မျက်လုံးအပြူးသားကြောင်ကြည့်နေမိတယ်။သူတို့တွေးရတာတခြားမဟုတ်ဘူး။တန်းပင်လောက်ရှိတဲ့အရက်ကြီးနဲ့မဲမဲအကောင်ကြီးတကာရေကိုဖြတ်ကူးလာတာကြောင့်ပဲဒီကောင်ရရေရဖြတ်ကူးလာတော့ရေရသူ့ရဲ့ဒူးဆက်လောက်ပဲနှစ်မြုပ်တယ်။အမွေးရှည်ကြီးရတကိုးလုံးဖုံးလို့ကြီးမားတဲ့နင်းနီရေရမျက်လုံးနှလုံးအစွေးနဲ့ချောင်း။သူကတော့အင်းဆောင်တပတ်ကြီးဖြစ်မယ်လို့တွေးလိုက်တယ်။ဟဲ့ကောင်နေပြေးကြပြေးကြ။ပထမဦးဆုံးပြေးဖို့တတိဝန္နာကတော့ကျော်နိုင်ရဲ့တုံတုံရင်ရဲ့တတိပေးလိုက်တဲ့အတန်ကြောင့်တခြားနှစ်ယောက်ကအခုမှပြေးဖို့တတိဝန်နေ။ကမ်းပေါ်တက်ပြေးတယ်။သုံးယောက်သားရွာဘက်ကိုပစိုးမနိုင်ပေါ်ဝမနိုင်နဲ့ပြေးကြ။လမ်းမှာတော့ကြောက်စရာညီးတွားတန်နေကြောင့်ဘေးပတ်လဲကြီးလိုက်တော့လေပုံစံမျိုးစုံတော့မကောင်းဆိုးဝါးရောတွေ့ရပါတယ်။တချို့မကောင်းစွားတွေကပူပူကွာကွာတချို့ဟာရှေမျိုးမျိုးစီပိုင်းလောက်ကိုလုံးရှိရေမကောင်းစွားနဲ့အတူကလေးချီထားတဲ့သားတဲ့မိခင်တရေမကိုဝင်ဆောင်တရေမတွေကိုလည်းတွေ့ရတယ်။တွေ့သည်မှာမကောင်းစွားတရေသစီတွေကရုပ်ပြစင်ပြက်နဲ့အလွန်ကြောက်စရာကောင်းတယ်။သုံးယောက်သားတဲချေပြတ်မတက်ကြောက်လန့်ကြတယ်။မကောင်းစွားတရေတချို့ကတော့တစ်ပင်ဘဝနေပြီးတော့ငါးပလိုက်ထရာငါးရီကိုလက်တွေနဲ့လှမ်းလှမ်းနိုင်တယ်လက်ကရှေ့ထွက်လာပြီးတော့ပလိုင်းတွင်ငါးပစုံတချို့လက်အတွင်ပါသွားကြတယ်။လက်အတွင်ပါလာတဲ့ငါးပစုံတွေကိုပစက်ကြီးနဲ့ပြစ်သွင်းပြီးတော့အရိုးတွေကိုတကြွတ်ကြွတ်မြောင်ဝါးစားကြတယ်။ငါးတပိတ်သားတကောင်ကိုတစ်ခါကတဝက်လောက်ကုန်နေတကောင်လုံးဆိုရင်တော့နှစ်လုံးလောက်ပဲစားတယ်။အမလေးဗျာလှုပ်ကြပါအောင်ခဲကြပါအောင်ငါ့ကိုဆွဲထားတယ်။ကျော်စိုးငါးပလောက်ပြစ်ထားခဲ့။ကျော်စိုးလက်တကြောင်အော်တယ်ကျော်စိုးကပခုံးမှလွှဲထားတဲ့ငါးပလိုက်ကျိုးကိုတင်းကနေဖြစ်သွားတာနဲ့အတူရှေ့ကိုဆက်ပြီးတော့ပြေးမရတော့နောက်ကိုတစ်ချက်လှမ်းကြည့်။ငါးပလောက်ဆွဲထားတဲ့လက်တရားငါးပစွန်နေရစုပြုံနိုင်နေတဲ့လက်တွေကိုတွေ့ရတယ်။ကျော်စိုးကဘာလုပ်ရမှမသိစောင့်စိတ်တွေနဲ့ထူပူနေပါတယ်။ဒါနဲ့အော်တန်ကိုလည်းကြားတော့လှဲ့ကြည့်တယ်။ကျော်နိုင်တဲ့တက်လွန်ရငါးပလိုက်နောက်ကိုတရေတွေလိုက်ကြတယ်ဆိုတာသဘောပေါက်တော့တက်လွန်ရသူ့လွယ်လာတဲ့ငါးပလိုက်ကိုဖြုတ်ပြီးတော့ခတ်ဝဝရလွတ်ပြတ်လိုက်တယ်။ကျော်စိုးကိုလည်းအော်ပြီးတတိပေးတယ်။တက်လွန်တတိပေးတော့ကျော်စိုးငါးပလိုက်ကျိုးတွေကိုဖြုတ်ချလိုက်တယ်လို့ကျော်နိုင်ကလည်းသူ့လွယ်ထားတဲ့ငါးပလိုက်တွေကိုခတ်ဝဝပြတ်ပလိုက်တယ်။သူတို့သုံးယောက်ပြတ်လိုက်တဲ့ငါးပလိုက်တွေငါးပစွန်တွေကိုတော့ကြောက်လန့်စရာမကောင်းစိုးဝါတွေကသူ့ထက်ငါဝိုင်းအောင်လူရဲစားတောက်ကြတဲ့အချိန်သုံးယောက်သားရွာဘက်ကိုမနာတမ်းပြေးလာကြတယ်။ငါအင်းထဲမှာငါတွေနောက်တစ်ခါလာဖမ်းလို့ရတော့မင်းတို့ကုတ်ချိုးတက်စားမယ်။အော်ရှာအကွဲတဲ့ကျင်းဝါတန်ကြီးကိုသူတို့အနာကပြောနေတယ်လို့အနီးကကြားလိုက်ရခြင်းဖြစ်ပါတယ်။သုံးယောက်သားကတော့အတန်မျိုးစုံအော်ဟစ်ပြီးရွှေအောင်ပြေးကြတော့တယ်။ရွှေအောင်ကြောက်လန့်တကြားပြေးလာကြတဲ့သုံးယောက်ကြောင့်ရွှေအတွင်းအုပ်စုဖွဲ့သွားနေကြတဲ့ခွေးတွေကအလန့်တကြားဆူဆူဝါထိုးဟောင်ကြတယ်လို့ရွှေသားတွေကလည်းဟိုးအိမ်တီအိမ်မိုးရီလင်းလာကြတဲ့အသံတွေကိုနားဆွံ့ပြီးတော့လက်နဲ့ကိုယ်စီကင်ပြီးတော့ဆင်းလာကြတယ်။ရွာအတွင်းတခိုးဝင်လာတာလားဓမြဝင်လာတာလားဝေခွဲမရတဲ့ရွာသားတွေကရွာကိုရှောက်နေရဆိုပေမဲ့ကြောက်လန့်စိတ်တရားမနာတမ်းဆက်ပြေးနေရကြော်စိုးတက်လွင်ကြော်နိုင်၃ယောက်ကိုဖမ်းချုပ်ရတယ်။တရဲလိုက်လာတယ်မကောင်းစိုးရတယ်။သူတို့တပ်ဖို့လိုက်လာနေကြပြီလို့အော်နေတော့တရဲအချောက်ခံရတယ်ဆိုတာသိပါတယ်။ပရိယေရှိရဲ့သူတွေကပရိယေနဲ့ပတ်ဖြန်းကြတယ်။ခဏကြာတော့ရွာသားလူအုပ်ကြတွေမှာပုံမှန်တတိကတ်လာကြတယ်။သူတို့သုံးယောက်ကတော့သူတို့ကြုံလာရသမျှပြောမပြနိုင်သေးဘူး။ဇောချွေတွေပြန်ပြီးတော့ရင်ဘက်ကဖားဖို့လိုနှိမ်လိုက်မြင့်လိုက်နဲ့အလုံးမောနေကြတယ်။အမောပန်းဖြေပြီးတော့မှအင်းဆောင်တရေနဲ့တွေ့ရပုံမကောင်းစွာရငါးလိုက်လှုပ်ပြီးတော့စားတဲ့အပြင်သူတို့တွေကိုလည်းတတိပရိယေအတန်အဖြစ်ပြောကြတာတွေကိုလည်းပြပြလိုက်တယ်။ဒီเจ้าရရပြောပြတော့စိတ်ကတော့မလုံးကနာမငိမ့်ဖြစ်တယ်တောင်ကြီးမြောက်ကြီးနေပါပဲက
周周都要搞了张人说你闹着你一边飘来。周周飘了。周周点么告诉我我要不敢再看下来。我真的不。这高牛我得得成你啊。那咋办我周周包票打了没得。可那个我的色色中呢。你老娘你不要按着这一我你的周周帮上几不要找人比生你撇得多懒得找我的。说大爷周周那歪来在。周周话说阿妈不要干不跟你们提哦。说大爷不要干来找你这地哪里的都有多可爱。没有不对的。爸爸说第六个那个人问不来的。不要干找第一个没有谁想不听没有人是干我。周周话说不听我们这么在你们的套里那些。我个最路也嘛睡眠嘛不愿意来吃的呀你呀。不愿过来咬因为我阿爸杀被他了让我爷。我爷呢杀了的我怕也找不到我困了的。阿姑啊老爸这边有怕在我困了不。这个你跟着你路我爸妈路路没啥跟你呢所以呢阿弟的嘛。谁不愿意来吃的呀你来的因爸也说了早拿到你说到两个你。周周没忙着一里的三三年大的命里怕给我记不要照烂我如在。咋了呀就搞个张妈妈的。拉盆的都要搞。格里里亚里面西瓜亚里面屁里亚张母最路也忙阿盆米亚吧。阿姑的都如阿们亚里边照烂不要谁姑你亚里说困了被来吧也买这些。不听张妈是个咋了也把你看到你那里。哎高米。我爱你呀我爱有盆的说我盆的路都要。真的被打三的皮车我有拉嘴阿松阿金那边。高马比应白子应白子的波带皮子也把没。哎我来没有我爱你呀真的傻的无傻的专属我是你的名高了本楼啊盆困比没。然后我转楼把这笔盆的水我有松松的。这是怎么应白子耶真的应白子那边不如可玩的嘞。我的最路应白我的。都那没有一旦我自己的表白样的表演的周周一手周边可以炸断。周周过外文男男的炸了他第一样不留给他第二样的周周第二都表演时间都留我们的。他再说到一边表演都的。周周过了最路应白我的我要不给别人表演的时间的炸。周来那段路要有退了别人应白自己当初让我们留给我们的业务。周周的路周来东要搞了这大黑呢三只皮车库车票不要应白就追问不变在。都是东要搞了杀到下游果然没追问嘛不。这一路几位书包不要这么那黑呢带有被追路应用穿了给在。追路应用年龄上的成效着这一路几位个爷爷干涉你这欧天嘛我表约得开呢这么那黑呢我表约嘛书包插来的。因白子我地看呀因白子一段杀到下游各地一带拉药追摸一阵撇白拉药杀到不配白。不等呀追路因白我地哦两口来白。这晚路这位啊这么那黑哦书包插不要说过那边来一起这边我的半半年片来一等阿老在。周叔叔都要表示自己照顾他在说大爷阿库奇的阿罗因为他不仅我的外面没路追的。这就得地高内说大爷阿罗这就得本流阿贵又被超级在。陈北老阿面试也一些阿没受怕你将我们想要高来的不仅这个最爱。这边不嘛这半半少来的不仅啊这每天你书包在你阿妈上涨产品哟冷的喷你。陈明天有被人家收不要杀到白。陈明的老家人欧弟龙看老师白。三东皮城里在超北大这个那转工来。特别是也你学你的照表来人家楼里呢刷大的崩子也拍过子哟。崩鬼子你在刷大的两片不要刷本来别在。第一片片的片片被闹白刷大的呀一啥人这屋的呢最路也马肉。我小朋友说的每天一场两个妈妈重要。每天一场两个妈妈重要的时候老爸正在说他的处
让家务的阿盘子哟，早冷时呀，大爷的生意早冷看呀嘞。但是我让阿伯来准备哟，说阿弟别拿奶奶说妹妹，伢要做一年冷冷的蓬蓬布的。阿伯拿到你阿等你，这一笼等等准备哟，应该呢，出出倒霉阿拉，老爷你要来追走伢阿早。早冷不要追路，因为多比他们那吃不了。脑子卡，阿里路没老板，无路个地不要嘞。阿吃饱撇撇的呀，真老婆路比我瑞安那么几个嘞，追路因一张撇饱嘞。老板家那里瑞两路，真老多去过绕站嘞，追路因买的白子一张过肉，没张呀了不？真老多人啦，你呀偏多人啦，肉没丢。的白子呢，不得的一张呀的脑子，没张呀为呢，龙王偏贵多嘞。咋不没？特别今个地也是把特别，特别的是瑞加罗，走路地步没多步。我怕你说到的是亚尼，我路啥子，超难子的表路在。走路地走呀有台湾的美路路走嘛走路，没表表来表白。走路加罗，伢说的那一天一天，因为咱到不了美梦被马跟上呢。超难木有没走对呀罗，走路谁都意外。小弟呀，阿别毛这样呢。我说土地咋样？但你真老实点嘛，太跟你不熟了。我说虽然阿妈他们查查的我家，阿妈这个家伙刘大爷背着卡，总对阿妈说，昨天在那十万市里的，我没有人表白。你爸妈说的，得靠你一转保安比哟，伢阿妈住小别墅的，得长我的，二十的一层要做嘛，三十出的，伢我家阿妈对你爸那么查，变得来的了。俺这个嘞，做面做地难算，是吧嘞？做面做呀嘞，算高咯。刘大爷有个女背包一转，做啥的呀嘛？刘大爷拿来木来咯。俺说土蛋长背着看走哪路所在？俺说走路背着看走那么好吧不？谁不拿面那么说过？俺家的地皮也不白。哎，老高来着，贵婆的，俺过来听么？哎呀，都有哪呀？真弄弄来啥的？有啥呀？伢家咯。十的那座位是我的也没留意，没留一把子，阿拉就阿们留了。我这座位，偷查的白的，偷查的阿们家的，只靠老破呀了没。我苏初等就真老实的，理论都没白。阿里马罗没留来留来的，没留意，门内嘛破路没少拉过，哎一望哎边哟门内嘛破呀哩，阿说阿没查的阿呀，没两个拿过嘛阿呀，鬼破的你给吧。怎么呢？过大晚的到来没？怎么呢？没老师讲，比如大晚的牛奶，贵不的？过来听么？哎呀，得有哪呀？哎吧？怎么呢？没老到来没？没老你要听了，别什么来瓜？怎么来来开吧没？住多少不？啊，张表姐妹妹也要么是为呢？怎么谁的听你也早？咱们是讲比如来，么撇点么路专业呢？阿老住多也生下来的。真老多咯，那铺子这边、这边、这边，俺这也不来你来了，最路因我出来给咋办？不要比啥清楚咯，干什么怕你哩？哦，你咋哩？为了是奶奶说咯，没安地有的地产物，大晚的没了我真老的地皮来的。真老搞咯的那个，这一片片片，谁送俺晓得？真老那个大晚摆地铺没？个铺子呀？该偷债，俺们要占牛吃吧？哎，这地摊喏，人家都断了咋？大晚的没人玩咯，干脆看来看。谁那么着白偷债的说咯？谁也顾只能顾没生死呗？干脆讲，俺们要占牛，得得得得破开那皮白。只能讲咯，最容易识别没有那几来着。没有多少张，谁人脑子也乱了咯？就咱们让么追吧哦。干涉的小娃吵架的，我们家的牛来十多里，我们家的三草马肉，俺里搞啥的？真的，我们家的嘛，三公不要，三边这边要边吵架的。俺里搞说不没这辈子你把二水里说咯，今年也没说吧不？干涉的小，俺们家的牛跑不要，真的找回来比比皮的一转，大娃肉你要摆破呀，干涉够啥的？不如来瓜，今年搞一呢。俺们也嘛，伢一边过夜，白天让龙工呢。阿哥白天天那么疲惫，不懒得弄皮皮，地摊那时候没那盘咯。这都是很早没那主人，真的没有大晚的没人闻到阿爷屁在。都是那样搞咯，
ငါးရီဖြုတ်လိုက်နေလုံးထွေးနေရဲ့ပိုက်ကိုပြန်ဖြေးလိုက်နေတော်တော်လေးတက်ကြွနေကြတယ်ခတ်တွက်လေးလောက်ကြာกว่าဟာဟိတ်ကောင်ကမ်းပေါ်မြတ်တက်မြတ်တက်ဘာဖြစ်လို့လဲကိုကြီးအစ်စေးဘောဟာကိုယ်ဖို့တည်းအမလေးပြန်ရေးရဆွဲရပြကဲကြပါအောင်ဟာတော်ဝါအချိန်နဲ့မတင်မဲ့ပင်နေကြောင်ရုံထိတ်လန့်စရာအချိန်နေပြောင်းသွားကြတယ်ကျွန်ုပ်ကတော့တာဝါတို့နှစ်ယောက်ကိုမြန်မြန်တက်တွက်လို့ရန်ပြောနေရင်ကတာဝါတို့နောက်ကရေပြင်ကိုလှမ်းကြည့်လိုက်တော့ရေအောက်ကနေရွေရှားလာတဲ့အရာကိုတွေ့ရတာနဲ့တာဝါနဲ့မဲလုံးကိုကမ်းပေါ်ကိုအလောတကြီးတက်ခိုင်းနေအန်ဒီအချိန်ရောမရိစာမီရဲ့မဲလုံးနဲ့တာဝါကျွန်ုပ်အလောတကြီးဖြစ်တာကိုနားမလည်နိုင်စွမ်းနဲ့ပြန်လဲမဲခွန်ထုတ်နေတဲ့အချိန်မှာပဲမေတိအကောင်လေးဆိုတာမသိရတဲ့အကောင်ကတာဝါကိုတော့ရေနဲ့ရာကိုဆွဲသွားကြတဲ့အတွက်ကျွန်ုပ်ကတော့စိုးရင်ပူပန်ကြီးစွာနဲ့တနတ်နဲ့ထိုးချိန်ပြီးတော့ဘာလုပ်လို့ဘာကံရမှမသိဖြစ်တယ်။တာဝါကတော့ရေနဲ့ကိုအချိန်နဲ့ဆွဲယူခံလိုက်ရပြီးတော့အကူကြီးလှမ်းတောင်းရနေရေရောက်ကိုနှိမ့်မြုပ်သွားတဲ့မြင်ကွင်းနေနဲ့ကျွန်ုပ်သွေးပြက်ထိတ်လန့်သွားတယ်။တာဝါနှစ်ဖူးတမီအလေးရောင်နေရာရေအောက်မှာခဏပဲတွေ့ရတယ်။ပျောက်ကွယ်သွားတယ်။ကျွန်ုပ်ကတော့တာဝါအဖြစ်ကြောင့်သွေးပြက်နေတဲ့အချိန်ရေထဲကမဲနဲ့နဲ့အကောင်တကောင်ရေပေါ်တက်လာတယ်။ဦးရဖာရပြေးတက်လာတဲ့မဲလုံးနောက်ကိုလိုက်တယ်။ကျွန်ုပ်အချိန်မဆိုင်တော့ဘဲနဲ့တနက်နဲ့နှစ်ချက်ဆင့်ပြလိုက်တယ်။ကျွန်ုပ်ပြစ်ချက်တီကြောင့်အဲ့ဒီကောင်ကြီးကတနက်နှစ်ချက်ဆင့်ပြီးထိမှန်သွားတယ်နဲ့တူပါတယ်။ညီးတွားတန်ကြီးပြုတ်ပြီးတော့ရေအောက်ကိုပြန်လည်ငုတ်ရှိုးသွားတယ်။ကျွန်ုပ်ပြစ်လိုက်တဲ့အကောင်ကြီးကခန္ဓာကိုယ်တဝက်ခန့်နေပါတွေ့ရသလောက်ဖော်ပြရမယ်ဆိုရင်ဖားမျက်နှာကဲ့သို့မျက်နှာရှိပြီးတော့ခန္ဓာကိုယ်ကလူနဲ့တူတယ်လက်ကလည်းလူလက်အတိုင်းပဲလက်ချောင်းတွေကတော့ဖားလက်တွေနဲ့အလွန်တူပြီးတော့ဒူးဆက်နဲ့အကောင်မျိုးဖြစ်ပါတယ်။ဘာလို့ကြမလဲကိုကြီး ကိုတောင်းအောင်ကေဖို့တခုခုတော့လောက်ပါအောင်ဗျ။ရေထဲမှာမကောင်းဆိုးဝါးရှိနေရဲ့မဲလုံးရေထဲဆင်းလို့မရအောင်မင်းရွာကိုအမြန်ပြန်ရွာလူကြီးတွေကိုခေါ်ပြီးတော့မင်းပြန်လာခဲ့ကျွန်တော်အချိန်နေစောင့်ကြည့်နေမယ်။ကိုကြီးဖိုးတေတောက်တဲ့ကြံခဲ့လို့ဖြစ်ပါမလား။မင်းသားရွာကိုဂရုတစိုက်ပြန်မဲလုံးလူကြီးတွေတေချာနားလည်အောင်ရှင်းပြပြီးတော့ခေါ်လာခဲ့နားလည်ရေနော်မဲလုံးရွာရှိအောင်အစောတလင်ထွက်သွားတော့ကျွန်ုပ်ဝမ်းနဲ့စိတ်ကိုမနဲ့ထိမ့်ချုပ်ပြီးတော့မျက်ရည်တွေကျလာတယ်ကျွန်ုပ်ပေါ်မှာတန်ရုံးစင်ကြီးမားပြီးတော့သစ္စာရှိလာတဲ့တာဝအသက်ပေးကြုံတော့ကျွန်ုပ်မကူညီလိုက်နိုင်တဲ့အတွက်အင်မတန်မှစိတ်ထိခိုက်တယ်ရေရဲ့နှိမ့်မြုပ်သွားတဲ့တာဝကိုရေနှောက်ကြည့်နေတဲ့အခုလိုညနဲ့အချိန်ရေငုပ်ရှာဖို့မဖြစ်နိုင်ဘူးနောက်တစ်ခုကတော့ရေရက်ကအန်တီရလည်းရှိပါသေးတယ်။ကျွန်ုပ်ရှိရနေရေရက်နှိမ့်မြုပ်သွားခဲ့တဲ့တာဝအချိန်နေမကောင်းမဲ့စိတ်ကတော့တိပမဲ့ကျွန်ုပ်ကတော့ကျွဲလူအင်းကန်းဆက်ကိုပတ်ပြီးတော့အင်းရပြင်ကိုမီးရောင်နေနဲ့ကြည့်ပြီးတာဝကိုစိုးရိမ်စွာနဲ့ရှာဖွေနေမိသေးတယ်။ကျွန်ုပ်အချိန်တော်တော်လေးကြာတဲ့အထိကျွဲလူအင်းကိုပတ်ချလှည့်ပြီးတော့တာဝကိုတွေ့ရနုံနုံမျောလင်းချက်နဲ့ရှာမိပါတယ်။ကျွန်ုပ်ရှင်ဘတ်တစ်ခုလုံးခန်းစားချက်တည်းမျိုးစုံပြည့်စုံနေတယ်။တာဝောက်ကျွန်ုပ်မဆုံးရှုံးခြင်းမူကဖို့တေကိုယ်ဖို့တေကျွန်ုပ်ကိုလှမ်းခေါ်တယ်။မဲလုံးတန်ကိုတော့တာဝောက်အသက်လားလို့စိတ်ဆွဲပြီးတော့ကြားလိုက်သေးတယ်။ကျွန်ုပ်လှမ်းကြည့်လိုက်တော့မိတော့ကိုစီကံပြီးတော့ကျွန်ုပ်ရှိရာကိုရှောက်လာကြတဲ့ရွာသားတွေတွေ့ရတယ်။ဘလို့ဖြစ်တာလဲမောင်ဖို့တေတာဝောက်ရှင်နေသွားတယ်ဆို။လာတဲ့ကြည့်တငါသိန်းလေးစီကိုသွားမယ်။အဲ့ဒီကြောင့်မအေးအေးဆေးဆေးမေးကျွန်ုပ်ကိုလှမ်းမိလာတဲ့ရွာလူကြီးအမေကိုရုတ်တရက်ကျွန်ုပ်ပြတ်မဖြေနိုင်ဘူးရွာသားလူကြီးတယောက်ကတငါသေးကိုတွားဖို့ပြောလာတော့တငါသေးကိုရှောက်လာခဲ့တယ်တငါသေးမှာကျွန်ုပ်နဲ့ရွာသားရဲ့နေရာယူရင်းကြုံခဲ့ရတဲ့ချင်းတွေကိုမဲလုံးတလဲကျွန်ုပ်တလဲရွာလူကြီးကိုပြောပြတယ်ဒီအင်းရရှေ့ဘိုးဘေးပြည်ပဲလက်ထက်တရားနမဲကြီးရဲ့အင်းလေကွာကလေးတွေတွားချင်နေဆိုရင်တော့မင်းကကြားရမှာပေါ့ဟုတ်ပါကွာမင်းမတွားတင်ဘူးဖို့တင်မင်းမသွားရအောင်လို့တားရဲဆိုရင်တာဝကလည်းသွားမှာမဟုတ်ဘူးဒီလိုမျိုးအဖြစ်တွေလည်းဖြစ်လာကြအကြောင်းမရှိဘူးမင်းရအသက်တာကြီးလာရင်တဆွထိုးစိတ်တွေအခုတွေမပြန်သေးပါလားကွာမင်းတဆွထိုးစိတ်ကြောင့်လူတယောက်သိရပြီကျွန်ုပ်လည်းအဲ့ဒီလိုတော့ဘယ်ဖြစ်ချင်မလဲဗျတာဝခုလိုအဖြစ်ဆိုးကြုံရတာကျွန်ုပ်လည်းဝမ်းနေပါတယ်ဟုတ်တယ်ကိုကြီးဖိုးတေကိုတော့အပြစ်မပြောကြပါနဲ့ဗျကိုကြီးတာဝနဲ့ကျွန်တော်အတင်ခေါ်လာခဲ့လို့ကိုကြီးဖိုးတေကမလိုက်ချင်မနဲ့အတင်းလိုက်လာခဲ့ရတာပါ။ကိုကြီးဖိုးတင်မှာအပြစ်မရှိပါဘူးဗျာ။ဦးလေးတို့အပြစ်တင်နေဆိုရင်ကျွန်တော်တင်ပါဗျာကျွန်တော်တင်ပါ။က
这样路子里啊，大娃阿姑罗阿撇手对伢人说罗，真老脏，路子要得把娃咪阿撇点在。没龙看伢人，我有必要，真老偏么好不路表啥的。阿龙毛婆子阿撇点那些吧，都是这个不老实来说，看伢人走到对伢人阿对呗。这个大娃皮，把路毛婆子阿撇么点来说的，毛婆子有说呢，阿姑给啥么多的啥撇伢人说罗，都来玩点呢，都来生么讲撇嘛呗。不要再玩你了。大娃怕看见别人是干将阿龙人家来，大娃怕看见阿看啥结果，路子比别苗对差伢人说不美。你老娘明夜的围路，给给阿龙们大娃上我楼没？爹妈路的手都还在你一家，没那毛脸男的大娃上没？谁熬得的多嘞？衰败的就不要，就都没那毛脸男的变咋没？说路子阿实在也没龙眼上大的哟。时阵水变不要，热大的就个可不要变来。真老讲梅老呢，热大西药，阿都如果真你给在，热大的呢阿都，这里嘛是女真做导演呢，做录音的也超真的阿张，车间表示你在。真老人的铺子这密码，这可阿内那边说咯，这可阿得来来的。今日张少大的那个这边片不要，这边出的，鬼铺的被他们录了。因为我的本老子有没关没了，在你们出门第一时候，我们提前人里边哦，他们那没关，这三路里表老没，只能往来开没关。没了我的车就要打了哟，只能坐因本来跟那段子没路表不要，只能拿来拿个，只能坐完了，因为不本来我不自愿的，我们家整个街头站你要晓得，贵，对我们家的老来了。我讲每年那都嘞，阿爷人买楼呀，我们也没呀，阿爷不只有个，哈，阿们来摆嘞，六百我六百，啊，这老张找的他也给过，买楼话咯，楼上人多呢，我们家就有新闻啥呢，我们家做过了新楼位呀，楼上的要进楼，我记得讲每年平楼收价，只能过来表咯，大娃给啥呢？新手呢，只能买楼哦。我阿不要爱伢出来，没人话让阿伢等我，面子顺便把妈不要阿婆哩，都听得拢好不？阿伢等只有干不要阿冷的渣，阿尼阿等渣真拢没人收养不要，没人那边一段马路，你把妈真冷撇的，阿伢在妈咪也想追呀。刚撇子真拢不识嘛，阿伢在只咪鸟追呀吧。刚撇子也不可不可呢。我看你也是咯，真有识度来。我们家这妈咪也讲别只有这话，不要等人来听别来的。讲别只要咯，得是路大，只要一拉拿针刷，我等你一度，等人听蛮多的是咯，人能搬出够呢。我们家这个标出不要，是要扎轮的来，还破的，把对了别打嘞。我等你来扎嘞，免得把别打嘞。说当然，等人等我等你扎了没多久时。都过时间不要，所谓的钱呢，我还没真能都拿下来。这个买楼哩，那个面子差不要和我们家人打破了。我们追问的阿达问的也，他也讲不就追了十多不要，等人那边来的，谁来表彰他呗？真能讲讲不就，等人那边来的一张哦，看来所以，是些孬些，哈达表妹妹做妹妹，但我的也随路线的的也给上来骗的也是咯，是些骗来的把我们谈了。拉咋个？不咋个毛脸了没？这人满脸扭扭扭的咋没？好的不的，真来咋呗？大娃来等谁来了吧？毛脸了嘛，老傻了不？说到的真的个偏偏是个表皮和口烂的说咯，真的都是个个都把我咋了咋没？里边的几男的呢？说到的呢就来了个吧？鬼不的，鬼不的，嘿，咋大娃的没？我哪咱们骂人了？鬼婆的，什么玩意？哈大娃，真老个脑袋真炸的说咯，大娃一等的那个来着，其实嘛，根本真来大娃追，大娃这个东西也衰了，开开走你。鬼婆的，我多那一边，俺让姑大娃养上他的爷爷呗。真老大娃追呀，玩到阿爷呢，大娃那凄凉姐姐呢，丢个多咯。没楼，阿拉的家哦嘞，这人真会那热的。说到人家阿拉的家呢，
ရဲမနိုင်အကြိုက်ဘသူမှအသက်ရှင်မှာမဟုတ်ဘူးအဲ့ဒါတရေချောက်တာကိုယ်ဖို့တယ်ဒဲလောက်တောင်အသင့်ရဲချောက်တဲ့တရေတနက်နဲ့ပြက်ပြပြက်လေကိုဖို့တယ်ဒီတယောက်ကျုပ်တို့လှည့်စားနေတာပြက်ပြမလောက်ပါနဲ့မပြက်ပါနဲ့ကိုယ်ဖို့တယ်ကျွန်တော်တကယ်တာဝစစ်ပါဗျာရှုံးမရွာသားရဲ့ကြောက်လန့်တကြားနဲ့တာဝရောင်ဆောင်ထားတဲ့တရေလို့ဆိုပြီးပြက်ခိုင်းနေတော့ကျွန်တော်တွေ့ဝေးသွားတယ်တာဝလားတကယ်တရေလာမခွဲခြားနိုင်ဘူးအဲ့တော့ပြည့်ရမှာလာမပြတ်ပဲနဲ့တနက်ကိုချိန်ထားလိုက်ရတယ်။တာဝလာတရေလာမခွဲခြားနိုင်တော့ကြောက်လန့်တကြားနဲ့သူတရေမဟုတ်ဘူးဆိုတော့တာဝလည်းရှင်းပြတယ်။အဲ့ဒါလှည့်စားနေရကိုကြီးဖို့တည်းမရှုံနဲ့နော်အနာကတ်သွားနဲ့ကုတ်ချိုးတက်လိုက်မယ်။ဟဲ့ကောင်ပဲလို့ဘယ်ချိန်မှမင်းကောင်တေးစေချင်နေရတော့ကွာငါလူပါကွာမင်းစရာတာဝလေကျွန်ုပ်ကတရေတာဝလာလူတာဝလာခွဲခြားစေဖို့ခေါင်းနဲ့အကြံတစ်ခုရှာတယ်။မင်းသာတရေဘဝဆိုရင်ဖျားစာဆိုဗျ။အဲ့ဒါဆိုရင်ကျွန်ုပ်တို့ရုံမယ်။ဆိုပြပါမယ်ကိုကြီးဖူးတရားဖျားစာတော့တိတ်တော့မရဘူးဗျ။ဩကာသနဲ့အစိမ့်နေရပဲရှာတယ်အဲ့နှစ်ခုဆိုပြမယ်။တာဝကတော့လက်အုပ်ကြီးပြီးဩကာသနဲ့အစိမ့်နေရကိုအစကနေအဆုံးဆိုပြတယ်။ဟာမင်းတကယ်အစ်စ်နော်။တကယ်ပါကိုကြီးဟာမတေကောင်းမပြောက်ကောင်းတာဝရေလာလာတဲရောက်သွားမယ်ကိုကြီးဖို့တေတတိထားဖုံးကြီးတစ်စီရီကဖျားဆောင်အကုံရရလို့ကြားဖို့တယ်မဲလုံးမင်းတော့နာတော့မယ်ငါ့ကိုတနက်နဲ့ပြက်လို့ပြက်ခိုင်းဖုံးကြီးတစ်စီဆိုပြီးပြောလို့ပြောနေမင်းကွာဒါဆိုရင်ဗျာတကြီးသမီးကိုလူပြိုသွားလိုက်တော့ညောက်ပက်ချင်းဘာပြဿနာကြုံခဲ့လဲဒါပြောနိုင်ခမရောကိုတာဝအစစ်လို့ရောက်မယ်ကျွန်ုပ်ကတော့ဖျားဆောင်ကိုပြောင်လို့ဆိုနိုင်တဲ့အတွက်တာဝလို့တေးချသွားပြီဆိုတော့တာဝနာပြေးသွားဖို့ဝန်တာအာရပွေဖက်လိုက်တယ်။တာဝကဩကာတာနဲ့အစိမ့်နေရအောင်ရှရဲဆိုတော့ကျွန်ုပ်သိပြီးသားပါပဲ။ဒါပေမဲ့မဲလုံးကမယုံဘူး။တာဝကိုတော့ဖုံးကြီးတစေဖြစ်ပြောနေရဆိုတော့ရွာသားတွေကလည်းမယုံမရဲဖြစ်တယ်။တာဝကတော့မဲလုံးကိုဒေါသဖြစ်လာတဲ့ပုံနဲ့ပြောလိုက်ပါတယ်။သူတို့ချင်းပဲတိလောက်တဲ့လျှော့ဝက်ချက်ကိုမဲလုံးတာဝမေးတယ်။တာဝမဲလုံးစကားကြောင့်နှုတ်ဆက်သွားတယ်။မဲလုံးကတော့သူ့အကွက်ဝင်လာပြီဆိုတော့ကတွေ့ရမလား။တရေမို့လို့သူမပြောနိုင်တာ။ပြောမယ်ကွာပြောမယ်။တကြည်အိမ်နောက်ဖေးကဖြတ်ပြီးတော့အိမ်သားချင်းနဲ့ပြုတ်ကြတယ်ကွာ။ငါးတကုံလုံးဤရဲ့ပေကုံလုံးညရင်ချင်းရွာရေကံမှာရေသွားချိုးတယ်။ရေခက်ပေရမင်းလေ။ဟာ။အိမ်သားချင်းအောင်နေကိုတာဝပြုတ်ကြတာဟုတ်တယ်။ရွာရခွေးရောင်မှာဤနဲ့ရလို့တာဝနောက်ကိုလိုက်ကြတယ်။ဟာကိုတော့ဝမ်းတေးဦးနော်ဝမ်းသာလိုက်တာဗျာခွေးကောင်မဲလို့မင်းကြောင့်ငါအရှက်ကွဲတာဝမ်းမတောင်နိုင်ဘူးကွာမင်းကိုတတ်မယ်ကျွန်ုပ်ကတော့တာဝမသေးဘူးဆိုတော့ဝမ်းသာအာရဖြစ်နေတဲ့အခါမှာတာဝလျှော့ဝက်ချစ်တီကိုပါတိလိုက်ကြတော့ရေချင်စိတ်ကိုမအောင်နိုင်တော့ဘဲနဲ့အားရပါရရှိလိုက်တယ်ရွာသားတွေကလည်းတာဝအိနာချင်းနဲ့ပြုတ်ကြတဲ့အကြောင်းဝန်ခံနေရရေချင်နေကြတဲ့ပုံပဲရေလိုက်ကြတာမှကျွေးလူအင်းနဲ့မှရေမောတန်နေဖုံးလွှမ်းသွားတယ်တာဝကတော့မျက်နှာကြီးရှုံ့မဲ့ပြီးတော့မဲလုံးကိုမကြည့်မချမ်းဖြစ်တယ်။မဲလုံးကရွာသားတွေကြားမှာစက်ကလေးပူးလို့တာဝနာမကက်ရဲဘူး။တငါသေးအတွင်းကိုရောက်လာခဲ့တော့ချက်အေးလာတဲ့တာဝကိုတော့အဝတ်စားအချောက်တွေလဲပေးတယ်။မိဘုံပေမှာထန်ပြီးတော့ရင်းနှွေးကြမ်းတောက်ခိုင်းတယ်။တာဝမသေးတော့အားလုံးပျော်ကြတယ်။သူတို့ထဲမှာကျွန်ုပ်ကအပျော်ဆုံးလူသားဖြစ်မယ်ဆိုတာကြိမ်းသိပါတယ်။အာယုံဦးရဲ့ရှေ့ပြေးအလင်းရောင်ကြီးနဲ့အတူကဘဝေတော်တန်းစီကနေတောချက်ဖတကောင်ရဲ့အဆက်မပြတ်တွန်တန်လေးကြားနေရတယ်။ပြောစမောင်တာဝရဲ့မင်းရှည်ရဲကြပြီးတော့မသေးပဲဘလို့များလွတ်လာလဲ။လူတိုင်းလူတိုင်းကစိတ်ဝင်စားတဲ့မိကောတာဝကိုကျွန်ုပ်မေးလိုက်ပါတယ်။တာဝကတော့မေးပုံပေးမှာသူများမျက်နှာကိုကြည့်ပြီးသူ့အကြောင်းစိတ်ဝင်စားမသေးတော့ချက်ချင်းမပြောဘဲနဲ့ရင်နွေးကြောင်ကိုအချိန်ဆွဲပြီးတော့တောက်တယ်။ရင်နွေးကြောင်တစ်ခွက်ကုန်တော့မှသူကြုံခဲ့ရတဲ့အကြောင်းကိုပြောပြတယ်။တာဝပြောပြလာတဲ့အကြောင်းအရာတွေကအန်အောထူးဆန်းပြီးတော့လက်ခံယုံကြည်နိုင်ဖို့ခက်တဲ့အကြောင်းအရာတွေဖြစ်ပါတယ်။ဒါပေမဲ့တာဝတယောက်ကသူ့အတွေ့အကြုံကြီးရဲ့အကြောင်းအရာတွေကိုလိမ်မပြောတာတော့ကျွန်ုပ်သိတယ်။တာဝကတော့သူ့ရဲ့ခြေထောက်ခြေတလုံးနှစ်ဖက်ကိုရေတွေကလက်တီနဲ့စုပ်ကံပြီးတော့ရေတွေကိုဆွဲခေါ်တာခံလိုက်ရတယ်။တာဝကြောက်လန့်တကြားရုံးကန်အော်တော့နှကောင်းတွင်းရေတွေဝင်ပြီးတော့မှုန်ထူသွားတယ်ပစက်ကနေတစင်ဝမ်းပိုက်တဲ့ဒီရှိတဲ့အကုံဝင်ကုန်နေသူ့ရဲ့ခေါင်းမှာတက်ထားတဲ့နဖူးစီတက်မိလဲရှိတဲ့ပြုတ်ကျသွားတယ်။
အခုတစ်ချိန်တော့ရဲနှစ်ပြီးတော့သူသေးပြီလို့တာဝါတွေးလိုက်တယ်။သူရဲ့ခြေရာကိုမြဲမြံစွာနဲ့စုပ်ကန်ထားလက်တရာရဲနှစ်ပါကိုဆွဲခေါ်သွားတယ်။တာဝါရုံးကန်ရင်နဲ့တတိယတစ်ချက်မရတစ်ချက်နဲ့ရှိနေတဲ့အခါမှာတော့ရေရောက်ထင်းမှာသူရှိနေတဲ့ပတ်ဝန်းကျင်ကလင်းထိန်သွားတယ်လို့သူထင်တယ်။သူရဲ့ခြေရာကိုမြဲနေအောင်စုပ်ထားလက်တွေပြည့်ရော့သွားတယ်။သူရဲ့ခေါင်းတစ်စုံတစ်ယောက်လာဖက်တာကိုလည်းသိလိုက်တယ်။တာဝါတစ်ယောက်ကတော့လောကကြီးနဲ့အဆက်အသွယ်ပြတ်တောက်သွားတယ်။တာဝါတတိယရဲ့အချိန်သူတွေးကြုံရတဲ့အကြောင်းအရာတွေကိုအိမ်မက်လိုလိုခန်းစားရပြီးတော့အဖြစ်အမှန်တွေကိုအလုံးစုံတတိယနေ့ရဲ့အချိန်မှာတော့ဝုံကနေဆိုသလိုထထိုင်လိုက်တယ်။မကောင်းဆိုးရမရှိတော့ပါဘူးမကြောက်ပါနဲ့တော့ဟင်။တာဝါတယောက်ပါစံဟောင်းတာအံ့ဩသွားတယ်။သူလဲနေရကနေကြောက်ဆိုးမှာလက်နှစ်ဖက်ကရင်နဲ့ခနာကိုအောက်ပိုင်းရှည်ရမှာရှိတဲ့မင်းကလေးတယောက်ကိုတွေ့လိုက်တာအကြောင်းဖြစ်ပါတယ်။သူသေးသွားပြီးရနောက်တော့ဘဝတစ်ခုရောက်ပြီလားလို့တွေးပြီးသူ့ကိုယ်သူပြန်ကနေပြန်ရိုက်လိုက်တယ်။ရိုက်ချက်ပြန်တော့ပူထူပြီးတော့နာကျင်သွားတယ်။မင်းကလေးကတာဝကြည့်ပြီးတော့အတန်လေးထောင်ရှိတယ်။မင်းကလေးနဲ့တာဝကြားထဲမှာအလင်းရောင်မှိမ့်မိန်လေးရှိပါတယ်။ဒီလင်းရောင်ကတော့မင်းကလေးရဲ့ကောင်းမှာစွတ်ထားတဲ့တရဖူအရှိဘက်မှာတက်ထားတဲ့တံပရာသီးအရွေအဖြူရောင်ကြောက်ကနေထွက်ပေါ်နေရဲဆိုတာလည်းသိလိုက်တယ်။ကြောက်ကိုကယ်လိုက်တာမင်းကလေးလား။ဒီနေရာဘုရားနဲ့ဘလို့မင်းကလေးကရှောက်နေရလဲ။မင်းကလေးကတော့လူလား။ဒါမှမဟုတ်ရင်မကောင်းဆိုးရတာဒါဘယ်နေရာလဲရှင်သိစင်တော်တခုချင်းပြောပြမယ်ရှင်ကိုတက်ချင်မှာတော့ကယ်လာပါမလားနောက်ပြီးတော့ရှင်တတိမင်းညာကြာပြီပဲအဲ့ဒီချိန်ဦးအသေးရေနှုတ်ပြီးတော့စားလိုက်ရုံပေါ့ဗျာကျုပ်ဦးအသေးကိုနှုတ်စားမယ်မလုပ်ပါနဲ့ဗျာတောင်းပါမယ်ဒါဝါကြောက်လန့်တကြားနောက်ဆုတ်သွားတော့ကြည့်ပြီးတော့မင်းကလေးကနောက်ထပ်တစ်ချိန်ရှိတယ်အလကားနောက်တာပါကျမရှင်ကိုအန်တီပြုတ်မဲ့သူမဟုတ်ဘူးကိုယ်တို့ကောင်းမှုတစ်ခုလုံးမှမြင့်မြတ်တဲ့ဘဝတစ်ခုရောက်မယ်လို့အထက်ကအမိန့်ပေးထားတယ်။ဒါကြောင့်ရှင့်သက်ကိုကျွန်မကြည့်လိုက်တာ။ဒီနေရာကျွဲလူအရေးရောင်လှိုင်ကောင်းတစ်ခုပဲ။ကျုပ်သက်ကိုကြည့်တာကျေးဇူးတင်ပါတယ်။ကျုပ်ဆရာနဲ့ကျုပ်တပည့်ကျုပ်ရှင်နဲ့သေးပြီတင်ပြီးစိတ်ပူနေလောက်ပြီ။ကျုပ်ပြန့်ကျင်နေပြ။ဘလို့ပြန်ရမလဲဆိုတာလမ်းညွှန်မအောင်။ရှင်ရရောရရသားပဲ။ဆရာတယောက်တပည့်တယောက်နဲ့ပုံအဆက်မယ်။မင်းကလေးကတော့တာဝဘာပြောပြောရေးစရာပြောတယ်လို့ထင်ပြီးရောရှင်းနေပါတယ်။လူနှစ်ယောက်ကတော့တယောက်ကရှင့်ကိုရှာတယ်။နောက်တယောက်ကတော့ရွာသားကိုသွားခေါ်တယ်။ပြန်ရောက်တော့ပြီနဲ့တူတယ်။ရှင်ပြန်မဲဆိုရင်ကျွန်မလိုက်ပို့ပေးမယ်။တာဝစိတ်အတွင်းမင်းကလေးစကားပြောတာနားထောင်ပြီးရောဆရာဖြစ်သူဖိုးတေသူ့ကိုရှာပြီးမဲလုံးကိုတော့ရွာသားတွေခေါ်ဖို့အတွက်လှုပ်လိုက်တယ်ဆိုတာဖြေချမှတ်သူတွေးလိုက်တယ်။ဒါနဲ့ပဲပြန်မဲဆိုတော့ဘယ်လိုပြန်ရမှာလဲ။ကျုပ်ရှိနေတဲ့အစွန်တနေရာပဲကောင်းရှိတာတခြားနေရာရဲ့အားလုံးကရှိပဲကြီးပဲရှည်ရက်သွားမှာပေါ့လာလေးခုံစမ်းလိုက်ဟုတ်ဟုတ်ရှည်ရက်မှာမကောင်းဆိုးရရှိကျမတယောက်လုံးပါပါတယ်သူတို့ရှင်းနာမကဲ့ရေကိုစိတ်ချလာခဲ့တာဝရှည်ရက်မှာမကောင်းဆိုးရတဲ့အစွဲခံနာရတယ်ဆိုတော့ကြောက်လန့်တကြားနဲ့မင်းကလေးကိုပြောတော့မင်းကလေးကမကြောက်ဘူးပြောတယ်သူ့အနေနဲ့ရွေးစရာကလည်းမရှိတော့ဘူးဆိုတော့ရှည်ရက်မစင်းရဲစင်းရဲစလိုက်တဲ့ခါမှာတော့အရက်မြုပ်သွားတယ်။အေးဆက်ဆက်လက်ဘွားတစ်ဖက်သူ့ရဲ့လက်ကိုလာပြီးဆုပ်ကိုင်နေလမ်းဖြန်သွားတယ်။တာဝါရှုံးလိုက်မိသေးတယ်။ဂျမင်းအဲ့ဒီလက်ကသူ့ကိုတင်းကျပ်စွာနဲ့ဆုပ်ကိုင်ပြီးတော့ရေအောက်ကနေဆွဲသွားတော့တာဝါရှီကိုအချိန်နဲ့ခွင်ပြီးတော့အလင်းမြန်သွားနေရတာကြောင့်မျက်စိရဲ့မှိတ်ချရတယ်။ရောက်ပြီးရှေ့မှာရှင့်လူတွေရှိတယ်။သူ့နာတွင်မင်းကလေးအတန်ကိုကြားရတော့မျက်လုံးဖွင့်ကြည့်လိုက်တယ်။ခြေပြားထောက်လိုက်တော့သူရဲ့ရှင်ပတ်အနေရှိတဲ့ကိုရောက်နေအောင်တာဝတ်သိမိန်ကလေးနှုတ်ဆက်စကားကျေးဇူးတင်စကားပြောချင်နေဆိုပေမဲ့ရှာမတွေ့တော့ဘူးရေထဲမှာလည်းကြကြမနေရတာနဲ့ကန်းဆက်ကိုကူးလာတယ်လူအုပ်စုလိုက်စကားပြောတဲ့အတန်နဲ့မိရောင်နေကိုလှမ်းတွေ့ရတော့ဝမ်းသာအားရဖြစ်သွားတယ်ဆရာဖြစ်သူဖိုးတေတန်ကိုကြားရတော့ကန်းဆက်ပြရပြေးလိုက်ပြီးတော့ခေါ်ခြင်းဖြစ်ပါတယ်တာဝတ်တရေလို့ထင်တာကတော့တာဝတ်နဲ့ကျွန်ုပ်တို့စတွေ့ရတဲ့အချိန်ဟာကြုံတွေ့ရတဲ့အကြောင်းတွေကြောင့်ပါပဲ။မင်းကြုံရတာတွေကလည်းစမ်းလာရည်လား။ဒါနဲ့တောင်းပေါက်ကြတာရေသူမလား။မဖြစ်နိုင်တာကွ။ရေသူမတွေကပင်လယ်ထဲမှာရှိရဲပဲကြာဖို့လေ။ဒီအင်းနဲ့ဘလုံးလုံးရှိမှာရော။နေတယ်ပဲထားပါအောင်တယောက်မှတယောက်တွေ့မှာပေါ့ကွ။ငါးရက်တကောင်လူရောင်ဖန်ဆင်းတာလား။လူရောင်ဖန်ဆင်းနိုင်တဲ့ငါးဆိုတာကြောင်းတော့မကြောင်းဘူးပါအောင်ကွာမဖြစ်နိုင်ဘူး။အဲ့လို့ဆိုအင်းဆောင်တည်ရဲမကတောင်းပေါက်ကိုကင်လိုက်တာလား။
Tua ene ma ngapane tu keba mla gwa. Kema ta gochu bio ta ma bo gwa. Ta wa bitu ke ya le. Dwe yang dwe lu ma ja ro ba gwa. Ta le dwe ne ju ro ma be. Ta wa dwe zong ya re a ta bi ya lun la ra ga ro tu se a o si ya gong la ba he. Ta wa ye sa ga o na ta bi ro le. Get in shi ming liu diao de bao kama bio zo nyen ko za he. ဒီကြရရရဖြစ်ကြတော့ဘသူမှမစဉ်းစားနိုင်ဘူးမိုးလင်းနာနဲ့ရွာကိုတော့ကျွန်တော်တို့လူစုတရားပြန်တာဝအောင်ပြန်ခေါ်ပြီးတော့ပြန်လာခဲ့ကြတော့ရွာကလိုက်လာတဲ့ရွာလူကြီးတွေနဲ့လမ်းမှာအဖွဲဆုံတွေ့ကြတယ်တာဝမတည့်ရအတွက်အားလုံးတအံ့တအောနဲ့တာဝကြုံလာသမျှတွေမေးတယ်ကျွန်တော်ကတော့တာဝကိုကဲတင်လိုက်တဲ့ကဲတင်ရှင်ကိုအထုတ်တလဲတွေးခြင်းမရှိပါဘူးလောကရဲ့မှာတော့လျော်ဝနဲ့နေပြီးတော့သိပ
ရခုကိစ္စကိုလေပြေရှင်းမရတဲ့ပုံစံတစ်ပုဒ်ဇလန်တစ်ပုဒ်ဖြစ်ပဲသတ်မှတ်လိုက်တယ်။တာဝအကြောင်းကတော့ကျွန်ုပ်တို့ရွာကျွန်ုပ်တို့ရဲ့နေရင်တာမကဝင်နဲ့တခြားနေတွေကိုပါပြန်နေသွားတယ်။တာဝအကြောင်းကြားရတဲ့သူတိုင်းတာဝကိုမေးမြန်းဖို့ရှောက်လာကြတယ်။အဲ့ဒီနေရာမှာအဲ့ဒီနေရာမှာတာဝကတော့ရှက်တဲဆိုပြီးတော့ဘသူကိုမှအတွေ့မခံဘူး။မဲလုံကတော့သူအမျိုးရိရှိရပက်ကိုအလဲပက်လို့
တောင်ဝဟိုတော့လူလားတရေလားစက်တဲ့နေရာမှာတော့တခြားအကြောင်းအရာမမေးဘဲနဲ့သူဤတွင်နဲ့ပြုတ်ကြရတဲ့အကြောင်းကိုမေးရသူတွေကလည်းပါပါတယ်။တောင်တွေးတွေးပြီးတော့မဲလုံကိုတတ်မဲလို့ကျိန်းဝနေတဲ့အတွက်မဲလုံကတော့တောင်ဝစိတ်ပြေမှရွာကိုပြန်လာမယ်လို့တွေးပြီးရှောင်နေရခြင်းပဲဖြစ်ပါတော့တယ်။ပရိသတ်များရှင်အခုပြည်သက်များနားဆင်ကြရတာကတော့စာရေးဆရာမြုခိုးလင်ငါရေးသားထားတဲ့မုတ်ဆိုးဖိုးတေကျွန်ုပ်နဲ့ကျွဲလူအင်းဆိုတဲ့ဇလန်းကောင်းလေးပဲဖြစ်ပါရဲ့ရှင်။ကျွန်တော်ချန်နယ်ကနေတင်ဆက်ပေးလျက်ရှိတဲ့ဇလန်းကောင်းများကိုအားပေးနားဆင်ကြရတဲ့အတွက်အားလုံးကျေးဇူးတင်ပါတယ်ရှင်။